စင်းရဲတဲ့တန်ကိုမင်းနာမလဲတင်ငယ်မှုကိုမင်းနာမလဲသင်္ကန်းစာမှန်သမျှကိုလက်သီးဆုပ်အန်နေချက်ရှိစုမဲ့မာနနဲ့တင်းထားတယ်ပညာတတ်တွေမင်းပေးမှာဝေးရန်ထားလောကရန်ကိုငါလောက်လဲပြေးမခံစားငါတို့လိုအောက်ခြေလူရန်သားတွေကမင်းတို့နဲ့ရှင်းလိုက်တဲ့မှာနေခံရတာရှိပဲမင်းလိုယုံကြည်မှုတွေဖယ်ခံရမလဲခါတလေလူကြတဲ့အဖေခံရတယ်နှုတ်ပြစကားချင်းသူနေရင်တော့မင်းပြောရလားငါပြောတာဘယ်မှန်ပါမလဲဖြစ်တယ်လို့ဝေဖြစ်တယ်လို့ရွှေချင်းပဲရှိသလောက်နဲ့တင်းတိမ်နေနဲ့ပြဿနာကိုငါတို့ကြောက်ရွံ့နေချိန်မင်းတို့ကထိတဲ့ရင်ဆိုင်ဖြစ်ရှင်းခဲ့ဒီနေ့အပြင်ငါမှမနှက်ဖြံမရှိပေါ့ပေါ့လေးဘွားအောင်ငါလက်ခံပြီးခုနေမြန်ငါမိဘတစ်ခုခုသာဖြစ်ခဲ့ရင်ခုခုအတွက်တောင်ပတ်စံမရှိမင်းတို့ပတ်ဝန်းကျင်ငြိမ်းချမ်းသလောက်ငါပတ်ဝန်းကျင်အပူပြင်းနဲ့ပစ္စည်းမဲ့ဒေါသဝမ်းနေစရာအကောင်းဆုံးလို့ငါပြောတဲ့အခါဘယ်သူညင်းမလဲချမ်းသာမှုကိုစိတ်ကူးရင်လက်တွေ့မှန်သမျှဖယ်ထုတ်ခဲ့ငါတို့တွေဖျားစီမှာဆူတောင်းတဲ့အချိန်တိုင်းမှာမင်းတို့ကတကယ်ဖြစ်အောင်တကယ်လုပ်ခဲ့ဖျားကိုပဲငါအပြစ်တင်ရမလားငါကိုငါပဲအပြစ်တင်ရမလားပတ်ဝန်းကျင်ကောင်းတစ်ခုမဖန်တီးပေးခဲ့တဲ့ငါမိဘကိုပဲအပြစ်တင်ရမလား